ခင်ကတော်၌ချစ်လာသောဓမ္မမိတ်ဆွေသူတော်စင်ပေါင်းတို့ဒီနေ့ပထမကျမ်းစာဖြစ်တဲ့အေဖက်မြို့သားတို့ထံရေးသောစာအခန်းကြီး2အခန်းငယ်12ကနေ22မှန်တန်ပေါ်လူကဘာပြောလဲဆိုတော့ခရစ်တော်ဟာလူသားနဲ့ဘုရားချားမှရှိတဲ့အတားအဆီးတွေသာမကလူသားအချင်းချင်းချားမှရှိတဲ့အတားအဆီးများကိုပင်ပယ်ဖြတ်ပေးထားကြောင်းပြောထားတယ်။ဘာကြောင့်လဲဆိုတော့အေဖက်မြို့သားတွေဟာဘာသာပတွေဖြစ်ခဲ့ကြတယ်။အရေးပြားလူချင်းမခံခဲ့ကြရသေးဘူး။ဒီအတွက်ဂျူးလူမျိုးတွေနဲ့သူတို့ချားမှအတားအဆီးတွေရှိခဲ့တယ်လို့ဘုရားသခင်ကိုလည်းမသိခဲ့ကြတဲ့အတွက်ဘုရားသခင်နဲ့ကြားထဲမှာလည်းအတားအဆီးဖြစ်ခဲ့တယ်။ဒါပေမဲ့ခရစ်တော်ရဲ့သွေးတော်အားဖြင့်ထိုတားဆီးများကိုပယ်ဖြတ်ပေးခဲ့တယ်။ကျွန်တော်တို့တွေမှာလည်းလူသားများအချင်းချင်းကြားမှာဖီးယားနဲ့ကျွန်တော်တို့ရဲ့ကြားမှာတားဆီးမျိုးမျိုးရှိကြမယ်။ဘာတွေလဲဆိုတော့ဒေါသ၊လောဘ၊အာတ္တ၊မာမာနအမုန်းတရားဖွင့်မလွတ်နိုင်ခြင်းမနာလိုမုန်းထားခြင်းမိမိကိုယ်ကိုမချုပ်တီးနိုင်ခြင်းစသည့်အရာများဟာကျွန်တို့အများစုအတွက်အတားအဆီးတွေဖြစ်တယ်။ထိုတားဆီးများကိုခရစ်တော်ရဲ့ကျေးဇူးတော်အားဖြင့်ဖယ်ရှားကြရမှာဖြစ်တယ်။ထိုတားဆီးတွေဟာမျက်လည်ပြသလိုချက်ချင်းပျောက်ွယ်သွားအောင်လုပ်လို့ရတဲ့အရာတွေမဟုတ်ပါဘူး။ထိုတားဆီးတွေကိုဖယ်ရှားဖို့အကောင်းဆုံးလက်နက်ကတော့ love ဆိုတဲ့မေတ္တာတရားပေါ်မှာအခြေခံခြင်းပဲဖြစ်တယ်။အလုပ်သွားတဲ့ကိုယ့်ရဲ့ယောက်ျားကိုယ့်ရဲ့မိန်းမယံလာကိုစောင့်မျှော်နေတာကမြစ်တာတရားကြောင့်ဖြစ်တယ်။ကိုယ့်ရဲ့ကလေးငယ်တွေအချောင်းကနေအိမ်ပြန်ကိုမျောနေတာကမိဘတွေရဲ့မြစ်တာတရားကြောင့်ကိုချစ်တဲ့သူနဲ့အတူနေရအောင်အနေနီးအောင်ကြိုးစားတာကလည်းမြစ်တာကြောင့်ပဲဖြစ်တယ်။ဒါကြောင့်ကွဲပြားဝေးကွာနေတဲ့အတားအဆီးများကိုဖယ်ရှားပြီးလူသားချင်းချင်းနဲ့ဖျားချပုံမိုနီးစပ်ဖို့ရန်အတွက်မြစ်တာတရားကိုကြင်ကြံအားထုတ်ကြရမှာဖြစ်တယ်။မြစ်တာတရားကိုပိုင်ဆိုင်တဲ့သူသည်တဲ့ခွတ်တော်ကိုပိုင်ဆိုင်ခြင်းဖြစ်တယ်။ဒီနေ့ကြားနာရတဲ့ဧဝံဂေလိကျမ်းစာတော်ထဲမှာခရစ်တော်ကအမြဲတမ်းသတိဝရိယနဲ့စောင့်နေဖို့ရန်အတွက်အမိန့်မှာထားတယ်။စောင့်တဲ့နေရာမှာလည်းစီမီထွန်းလျက်ကာဗန်စီလျက်စောင့်နေကြရမယ်တဲ့။ကာဗန်စီခြင်းဆိုတာကခရစ်တော်ရဲ့နောက်ကိုလိုက်နိုင်ရန်မိမိကိုယ်ကိုအစဉ်အသင့်ပြင်ဆင်ထားခြင်းကိုဆိုလိုတာဖြစ်ပြီးတော့စီမီထွန်းခြင်းဆိုတာကပြန်လာသောသခင်ခရစ်တော်ကိုလိုက်လိုက်လဲလဲကြိုဆိုခြင်းနဲ့စိတ်ဆန္ဒကိုဖော်ပြခြင်းဖြစ်တယ်။ကျွန်တော်တို့တွေအားလုံးစံမေးဝဲနဲ့မစိမ့်ကြပါဘူးအထူးသဖြင့်တက္ကသိုလ်ဝင်စံမေးဝဲပေါ့အဲစံမေးဝဲဖြေနိုင်ရန်အသင့်ဖြစ်ဖို့ရန်အတွက်စံမေးဝဲနီးမှကပ်ပြီးစာကျက်လို့မရပါဘူး။တရားစာတရက်ဖြည်းဖြည်းချင်းပုံမှန်ကျက်သွားရတယ်လေ့လာရတယ်။အဲဒါမှနောက်ဆုံးစံမေးဝဲဖြေချိန်မှာအစဉ်အသင့်ဖြစ်နိုင်မှာဖြစ်တယ်။ဒီလိုပါပဲခွတော်ပြောတဲ့အစဉ်အသင့်အနေထားဖြစ်ဖို့ရန်အတွက်ကျွန်တော်တို့နေ့စဉ်နေ့တိုင်းပါရမီများကိုကျင့်ကြံစည်းပူးကြရမယ်အထူးသဖြင့်မေတ္တာတရားပါရမီကိုစည်းပူးကြရမယ်ဒါဆိုရင်ခွတော်ပဲချိန်မဲကြွာလာကြွာလာပဲချိန်မဲကျွန်တော်ကိုဖျားခေါ်လူချင်းချင်းချဖျားနဲ့လူချားမှရှိတဲ့အတားအဆီးတွေကိုဖယ်ရှားပြီးအစဉ်အသင့်စောင့်နေသောသတိဝရိယရှိသောတစ္ဆာတရားရှိသောအစီကံများဖြစ်ကြမှာဖြစ်တဲ့ထို့အတွက်သူကျေးဇူးတော်များကိုရရှိနိုင်ဖို့ရန်အတွက်လိုအပ်သောခွန်အားကျေးဇူးတော်များကိုတောင်းခံကြပါစို့